India nenge Manipur pinye dega chora chambu myo ma yauk ni de Myanmar yakkan tama ri ha di ye pai twin kong sei nong chi myan na de atwe win ngwe thwet ngwe ma mya ro lo sa win ni yi chat de ni ja de lo ti ya ba de di myo le ha Myanmar nenge sakai tai chin pi ne ro ne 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 mai chin thi set ni de India a she myauk de ta ga Manipur pinye de ma ti shi ba de Myanmar nenge ga yakkan tama tya win chin law shi pi အများအားဖြင့်အမရပူရရွှေဘူမုံရွာနဲ့ကလေးနယ်တာဟန်းမြို့စတဲ့ဒေသတွေကနေလာရောက်လုပ်ကင်နေကြသူတွေဖြစ်ပါတယ်။မြန်မာရကန်းသမားတွေဟာဒီဒေသကမီဆိုလူမျိုးတိုင်းရင်းသားများရဲ့ရိုးရာဒီဇိုင်းပါတဲ့ထမိန်များကိုရက်လုံကြပါတယ်။သူတို့တွေဟာအိန္ဒိယနိုင်ငံသားနာဂနဲ့မီဆိုလူမျိုးများပိုင်ဆိုင်တဲ့ရကန်းလုပ်ငန်းကနေတပတ်ကို အရင်ကဆိုငွေလဲလဲနှုန်းဟာအိန္ဒိယရူပီငွေတရာမှာမြန်မာငွေ2000ရာလောက်ရနေရမှာဒီရဲ့ပိုင်းမှာတော့2000ရာတော့တာကြောင့်သူတို့ရဲ့ဝင်ငွေဟာတပတ်ကိုမြန်မာငွေ1000ကျော်လောက်လျှော့နေသွားပါတယ်။စံစည်းမှာအရင်ကတကယ်ကြီးကိုစင်တင်ရူပီပေါက်ရာကနေအခုဆိုရင်တကယ်ကြီးကိုရူပီ20ဖြစ်နေပါတယ်။အခြားအခြေခံစားတောက်ကုန်တွေလည်းထပ်ဝက်နေပါဈေးတက်နေတယ်လို့သိရပါတယ်။ သူတို့တွေရဲ့လက်ရှိခက်ခဲတဲ့ပတ်သက်ပြီးမျိုးစိမတီဗီသတင်းတောက်ကိုတော်ကကတွေးဆုံမြင်မြန်ထားတာတွေကိုတင်ပြလိုက်ရပါတယ်ရှင်။ဒီလိုလေတမီးတို့အနေနဲ့အလုပ်တွေနဲ့ပတ်သက်ပြီးရောဘယ်လိုရှိတယ်လဲအဲ့ဒါကိုပြောပါဦး။အလုပ်နံပါတ်တွေကိုက ကျူစာမှုရှိရတယ်ဘောကျူစာပြီးခံရဘူးဒီကလည်းမတက်ဘူးဆိုတော့ဒီဘက်ကနှစ်ခွင့်ရမယ်ဆိုနောက်ဘက်ဆိုလုံးလုံးလားဒီလိုရဆူစာပြီးခံအဲဆိုတော့ကုန်စည်နှုတ်တက်တော့တမီးတို့စားတော့နေချွေတာရတာပါတို့အဲ့လိုမျိုးနည်းနည်းပြောတော့ချိန်တားတာပေါ့နည်းနည်းတော့လျှော့တာပေါ့လို့ဒီကလည်းရှော့တာပါဘောလုံးငန်းကြက်တာပေါ့နော်ကျူစာမှုရှိရတယ်ဘောအဲ့ဒါကမှနှစ်ခွင့်လားဘောဒီနေ့ကညားရွာပေါ့နော်ဟိုခ
ကျွန်တော်တို့ကဥဆက်ဆစ်ကြဆိုတော့အရင်ထက်သုံးချက်တိုးပြီလေဘလာသမားတော့ကဘလာခတ်တဲ့လူကတော့ဒီဇင်းနဲ့စာနေနဲ့ကြိုက်တယ်လို့ပြောတယ်ပြောလို့ရတယ်ဘောနော်ဒါပေမဲ့နောက်တခြားဒီဇိုင်းတွေမှာတော့သူကဒီကုန်သေးနှုန်းနဲ့သူကဘာမှမပတ်သက်တဲ့လူဖြစ်နေပြီလေဒီဘလာကတူဘလူဘလောက်တိုးပြီဘလူပါဖြစ်တယ်ဟုတ်ကဲ့အရင်တော့ကတော့ 50 ကျက်ဆိုတော့အရင်ထက်300ကျက်တက်တယ်တပတ်မှာလူပြီးဗလာ40လောက်ခတ်တယ်ဆိုတော့သူဗလာသမားနေနဲ့တပတ်မှာ120လောက်တော့ပူရတယ်ဆိုတော့ဗလာသမားဘက်မှာနည်းနည်းလေးဟိုတရာလောက်ပေါ့နော်အရင် 400 ကျက်တာမျိုးပါနေမရှိခဲ့ဘူးကုန်သေးနှုန်းကိုလိုက်ကိုကိုကလိုက်မှတုနိုင်တဲ့အနေထားဆိုတော့ကိုကအဲ့တော့ကုန်သေးနှုန်းဟိုမြင့်တာတော့မြင့်သွားတာဒါမှမစားလို့လည်းမဖြစ်တော့ဒီလိုပဲလိုက်တော့ရတာဘောနော်နည်းနည်းအဲ့အဲ့လိုကုန်သေးနှုန်းမြင့်တဲ့အတွက်ဆိုတာမျိုးကခါတိုင်းမှာဟိုကိုးနိုင်မှာတည်ရင်အခု10နာရီထိပုံနည်းနည်းလောက်အားကဝရိယအားစိုက်ထုတ်ပေးရတယ်ပေါ့ဟိုမနဲ့မှာပဲဖြစ်ဖြစ်
I gong lead in it. Don't want any tasi at Agua, only no nago, like me, nine the lock, like be out of it. ชวนว่าแล้วดิเล่าไปซะอือๆคงนี้นึงว่าเอาละดิเล่าดิเล่าคนยาชิอ่ะอือๆกูแล้วคนยาชิอ่ะกูเวลาดิว่าตาดิเป็ดเลยดิเล่าไปช่วยรู้ว่าเราไม่อยากคนยาชิอ่ะคนยาชิอ่ะกูราทาวน์ย่อยอ่ะเนาะหายเอาเข้าคนยาเล่าเอาไปดิเล่าไปเว้ยกูตัวก็เลยไม่ได้เล่าไปอือๆอ้าวบาลุ 3 เลยตัดสินใจเลยอืมอะชาลุนี่เนี่ยชื่อเส้นเปลี่ยนมาแล้วตัดสินใจนี่ที่กงเซยเอาหน่าโกยามกองบาลุลุลุเอามาเลยตัดสินใจอันนี้ตะนี่ซ้าใสเนี่ยเนี่ยไม่เอาเสียมากองลุบาลุเนี่ยอะชาลุนี่เนี่ยจ้างลุเนี่ยเส้นเปลี่ยนมาแล้วตัดสินใจอะชาลุเนี่ยแล้วดีใจไอ้เหลือลงไม่ขึ้นจ้าวูเนี่ยทีนี้แท้มาเด้อ